နောက်တစ်ခုကတော့ကျွန်တော်တို့ဒီရွေးကောက်ပွဲကိုဖျက်ဆီးတဲ့အခါမှာနိုင်ငံအုပ်ချုပ်တဲ့လက်ရှိအုပ်ချုပ်တဲ့လူတွေပဲဖြစ်ဖြစ်နောင်လာမယ့်အုပ်ချုပ်တဲ့လည်းပဲဖြစ်ဖြစ်ကျွန်တော်နိုင်ငံရေးလုပ်တဲ့လူတွေပဲဖြစ်ဖြစ်အမြဲတမ်းပြည်သူတွေကိုကျွန်တော်တို့ကစကားတွေပြောနေပြည်သူစကားကိုလုံးဝနားမထောင်ခဲ့ဘူးဒီနေ့ကျွန်တော်တို့ကပြည်သူစကားကိုနားထောင်ပြီးတော့ပြည်သူတွေရဲ့ရင်ထဲကစကားကိုကျွန်တော်တို့ရင်ထဲရောက်ပြီးတော့ကျွန်တော်တို့ကဘာလုပ်ပေးနိုင်မလဲဆိုတဲ့အခွင့်အရေးတစ်ခုကိုဒီနေ့ကျွန်တော်ရယူခဲ့ဒါကြောင့်ကျွန်တော်စီယုံစင်တယ်ပေါ့ဗျာကျွန်တော်တို့တိတ်မပြောဘူးပြည်သူတွေကဘာပြောတယ်ကျွန်တော်နားထောင်နေအဲ့ဟာကိုလေကျွန်တော်တို့ဒီပြည်သူ့လွှတ်တော်မှာရောက်ရှိကြမယ်ကိုယ်စားလှယ်တွေကလေးလေးနဲ့ခံထားဖို့လိုတယ်ဟုတ်တယ်ခင်ဗျာအဲ့ဒါကိုပြည်သူဆန္ဒပေါ့ဟုတ်တယ်မှာပြည်သူကိုကျွန်တော်ကအများနဲ့ပြောနေတာပြည်သူပြန်ပြောတာအောင်တော့နားမထောင်ခဲ့ဘူးအဲ့တော့ပြည်သူပြောတာကိုကျွန်တော်တို့လေးနဲ့နားထောင်တဲ့အချိန်ရောက်ပြီလို့ကျွန်တော်ထင်တယ်ဟုတ်ပါတယ်ခင်ဗျာအဲ့ဒါလေကျွန်တော်လွှတ်တော်ထဲမှာဒါအရေးရှင်းတစ်ခုပဲလေဟုတ်ကဲ့ခင်ဗျာနောက်တစ်ခုကျွန်တော်လွှတ်တော်ထဲကျွန်တော်တို့ရောက်သွားခဲ့လို့ရှိရင်ကျွန်တော်တို့မမြင်ရတဲ့အတိုင်းအဝန်တစ်ခုကိုကျွန်တော်ဖန်တီးရတော့အဲ့ဒီမှာကျွန်တော်ရုံးကန်မှုတွေအများကြီးရှိတော့အဲ့တော့ကျွန်တော်တို့ရဲ့အရေးချင်းကဘာလဲအရေးချင်းဆိုတာကကျွန်တော်ကပြည်သူကိုဘယ်တော့ကျွန်တော်မဲဆန္ဒနဲ့ပြည်သူကိုဘယ်တော့ကိုစားပြုပြီးကျွန်တော်ကအာမခံလုပ်ပေးနိုင်လဲဆိုတာကိုကျွန်တော်အဲ့မှာအရေးချင်းစစ်ပွဲကိုအဲ့တော့ကြောင့်မစအခုမစသေးဘူးဟုတ်တယ်ကျွန်တော်ရွေးရုံနဲ့မစသေးဘူးဟုတ်တယ်လွတ်တော်နဲ့ကြောင့်မှာတက်မတော်ကိုယ်စားလှယ်တွေရှိနေမယ်ဟုတ်တယ်နော်တော့တက်မတော်နဲ့လိုလားတဲ့ကိုယ်စားလှယ်တွေရှိနေမယ်နော်ကျွန်တော်ဒီမိုကရက်တစ်အင်အားစုဆိုတဲ့အယောင်ဆောင်တွေလည်းရှိနေကြမှာပဲဟုတ်ကဲ့ရှိတယ်နော်တော့အဲ့တော့လက်တွဲကြတဲ့ခါကျမှကျွန်တော်တို့ပြည်သူအတွက်ကျွန်တော်ဟာဘာလုပ်နိုင်မလဲဆိုတာအဲ့စိန်ခေါ်မှုကိုနှစ်ခုတွေတူပြီးအဲ့မှာတွေ့ရမှာအဲ့တော့ကျွန်တော်တို့အရေးချင်းကဘာလဲဆိုတာကိုမကြခင်မှာပဲဆုံးဖြတ်ကြမှာဟုတ်ပါတယ်ခင်ဗျာဟုတ်ကဲ့ကိုယ်စားလှယ်တွေကပြည်သူ့လွှတ်တော်ကြီးပြည်တော်စုလွှတ်တော်ကြီးဖြစ်သွားပြီပြည်တော်စုလွှတ်တော်ကြီးဖြစ်သွားတဲ့အခါမှာကိုယ်စားလှယ်အများစုကဘယ်လိုတွေဘက်ကလူတွေဖြစ်မှာလဲဟုတ်ကဲ့သိကြတာကတော့ကျွန်တော်တို့ပြည်သူ့ဘက်ကကိုယ်စားလှယ်ကအနည်းစုပဲဟုတ်တယ်ခင်ဗျာအဲ့အနည်းစုကတကယ်စစ်မှန်တဲ့ကိုယ်စားလှယ်ဖြစ်ရမယ်အင်အားရှိရမယ်ပြည်သူ့အတွက်ကိုကြိုးစွန့်ပြီးတော့ပြောရဲဆိုရဲတတိရှိရှိနဲ့လုံရဲကန်ရဲတဲ့ကိုယ်စားလှယ်တွေဖြစ်နေရဟုတ်မှန်ပါတယ်ခင်ဗျာဖြစ်မှာလားလေကျွန်တော်တို့ဒီကာလပေါ့လေဒီသွားမယ့်ရွေးကောက်ပွဲလုံးကာလမှာအတိုင်းသာအပြည့်တော့မဟုတ်ဘူးပေါ့အတိုင်းသာတစ်ခုတော့ကျွန်တော်တို့ပြောင်းလဲနိုင်မယ်ပြုပြင်နိုင်မယ်ပြည်သူ့အကျိုးကိုဆက်ဖို့နိုင်မယ်ဟုတ်တယ်ခင်ဗျာဟုတ်ကဲ့အဲ့တော့ဗျာဒီတော့လွှတ်တော်ထဲမှာဒီမိုကရက်တစ်အင်အားစစ်တွေရှိတဲ့နေလို့ကျွန်တော်ထင်နေလေဟုတ်ကဲ့ဟုတ်တယ်မလားတကယ်လို့ကျွန်တော်တို့တွေကပြင်ပကကျွန်တော်တို့ရဲ့ညီကိုတော်တွေပြောသလိုကျွန်တော်တို့တွေဝင်တာကိုအမှားကြီးမားတယ်ဆိုတဲ့ပုံစံမျိုးဖြစ်နေမယ်တကယ်လို့သူတို့ကြီးပဲလွတ်ထားမယ်ဆိုရင်လာမယ့်နှစ်20 30မှာဒီတိုင်းပဲပြန်မရနိုင်ဘူးတော့ပြန်မရနိုင်ဟုတ်တယ်ဒါအခွင့်အရေးတွေပဲလေဟုတ်ကဲ့ဟုတ်တယ်မလားပြည်တော်ကလွတ်တော်ထဲမှာဒီမိုကရက်တစ်အင်အားစုရှိမှာကျွန်တော်တို့လိုချင်တဲ့ဒီမိုကရက်တစ်ရမှာကဲဟုတ်ပြီဒီထဲမှာဒီမိုကရက်တစ်အင်အားစုတွေမပါဘူးတိကျဖြစ်နေမယ်ဟိုတစ်ဖက်ထဲမှာရက်နေမယ်လူတွေပဲအဖွဲ့တွေကလူတွေပဲစုမယ်ဆိုရင်တသွေးတက်တပိတ်နေအာနာရှင်စနစ်ပဲသွားမှာဟုတ်တယ်ခင်ဗျာဒီလိုကဒီလိုဘဝဒီတဲ့ဆိုးတဲ့ဘဝမျိုးအဖိလိုက်ခံဘဝမျိုးဆက်ပြီးသွားဟုတ်တယ်ခင်ဗျာဒါကိုပြောင်းလဲပြဖို့အတွက်ရည်မှန်ပြဖို့အတွက်ကကျွန်တော်အပြောင်းလဲဆိုပြောင်းလဲဖြစ်ကိုဖြစ်မှရမှာလေပြောင်းလဲဒီပြည်သူကိုယ်စားလှယ်ဒီမိုကရက်တစ်ကိုယ်စားလှယ်ဖြစ်မှာဒီမိုကရေစီရေးဆိုတဲ့လမ်းစာကိုကျွန်တော်တို့ကစဟုတ်တယ်ခင်ဗျာဟုတ်တယ်ဒီနေ့အပြစ်ကြီးပဲပြောလို့မရဘူးမရပါဘူးဟုတ်တယ်ကျွန်တော်တို့နိုင်ငံရေးမှာကျွန်တော်တို့တွေလုတ်ခဲ့ကြတယ်ဆိုတာကအမြဲတမ်းနမ်းပေါ်မှာဆန္ဒပြလို့လည်းမပြီးနိုင်ဘူးဟုတ်တယ်ခင်ဗျာကျွန်တော်တို့အသက်အရွယ်အားဖြင့်ရောကျွန်တော်တို့ဖြတ်တန်းခဲ့ရတဲ့တွေ့ကြုံရအောင်ကျွန်တော်တို့ဒီနေ့ရယူခင်းလာပါတယ်ဘုရုတက်ပဲဆိုတာပဲရည်စူးကြတော့ဟုတ်တယ်ခင်ဗျာဟိုမှာတချို့ပါတီတွေပေါ့ဗျာကျွန်တော်တို့တွေ့ကြပါတယ်ကျွန်တော်တို့နဲ့စီယုံစင်းတဲ့ခါမှာတွေ့တဲ့ခါမှာသူတို့ပြောတဲ့ဒီចောင်းသားတချင်းတွေဖွင့်ပြီးတော့လုပ်ခဲ့ကြတယ်ဒါကတော့ကျွန်တော်တို့ရဲ့စိတ်လေးကတော့လွန်ခဲ့တဲ့နှစ်20တော့လွမ်းသွားတာပေါ့ဒါပေမဲ့ဘာကြံနေခဲ့လဲဆိုတော့ကျွန်တော်တို့နဲ့တွေ့တဲ့ထိတ်တိုက်တွေ့တဲ့ပြည်သူတွေကြတော့ဒါကိုသိမလို့ချင်းဟုတ်သူတို့ကသူရဲ့တန်ရုံမလို့ချင်းတော့သူတို့ကိုဘယ်တော့ကောက်ွယ်ပေးနိုင်လဲဟုတ်တယ်နော်သူတို့ဒီနေ့ခံစားနေရတဲ့ခံစားချက်တွေကိုကျွန်တော်တို့ကဘယ်တော့ဖြည့်ဆည်းပေးနိုင်လဲဟုတ်အဲ့ကိုယ်စလေမျိုးကိုသူတို့လိုချင်တာလေဟုတ်တယ်မလားကျွန်တော်တို့တွေ့ဆွေးနွေးတဲ့ခါမှာလည်းအဲ့ဒီအတိုင်းနေမယ်ဆွေးနွေးခဲ့ကြတာပဲဟုတ်တယ်မလားအဲ့တော့ပြည်သူကိုယ်စလေလုပ်တဲ့ခါမှာကျွန်တော်အနေနဲ့စိတ်ခံစားချက်နဲ့လုပ်ပြီးတော့အယောင်ဆောင်ပြီးမလုပ်စေချင်ဘူးဟုတ်တယ်တကယ်ကိုနှစ်ကာနဲ့ကျွန်တော်တို့ပြည်သူတကယ်လုပ်မယ်ဥပမာကျွန်တော်ဒီလွတ်တော်ထဲမှာကျွန်တော်တို့ရှုံးသွားတဲ့ခါကျွန်တော်မဲဆန္ဒနဲ့မှာရှုံးကျွန်တော်ဆက်လုပ်နေမှာပဲနိုင်ငံရေးလုံးဝမှာပဲလေဒါနိုင်ငံရေးဆိုတာအများပြည်သူကောင်းစားဖို့တည်းလုပ်တာပဲကိုကျိုးတက်လုပ်တာမဟုတ်တာနိုင်ငံရေးဆိုအများကိုလုပ်နေရမှာလွတ်တော်တဲ့ပါတီဖြစ်စေမပါတီဖြစ်စေနိုင်ငံရေးမျိုးဆက်ရှိနေတဲ့လူနိုင်ငံရေးစိတ်သက်ရှိနေတဲ့သူကပြည်သူအတွက်ဖြစ်တဲ့အတွက်လုပ်ကိုလုပ်နေရမှာဟုတ်တယ်မလားပြည်သူတွေမပြောရဘူးဆိုရင်ကိုယ်တိုင်တော့ကိုမဖြစ်ခဲ့ဘူး
ဖြစ်တဲ့ကိုယ်တည်းလည်းကိုယ်တိုင်းပြောပေးမယ်မင်းတို့ဘာလို့ချင်းလဲငါဝင်ပြောပေးမယ်ခြားတဲ့ကအဲ့လိုဖြစ်နေရမယ်လေဒါနိုင်ငံရေးဆိုတာဟုတ်တယ်မလားပြည်သူကိုစားပြုဆိုတာကလွတ်တော်တယ်ဖြစ်မှာမဟုတ်ဘူးကိုယ်တည်းမဖြစ်လေပြည်သူကိုဥဆောင်ပြီးတော့ကိုစားပြောနေဆိုနိုင်တယ်ပြောခွင့်ဆိုပြီးပါရှိလို့ရှိရမယ်လေဟုတ်တယ်ခင်ဗျာပြည်သူကိုစားပြုမှာဟုတ်ကဲ့ကျွန်တော်တို့လက်တော်မှာတော့ဘာရနိုင်မလဲဆိုတော့လက်တော်ကျွန်တော်တို့ရနိုင်တာကကျွန်တော်တို့ရဲ့ပြောခွင့်ဆိုခွင့်ဟုတ်တယ်လောကဆောင်ရွက်ခွင့်ကိုကျွန်တော်တို့ရမှန်တယ်ခင်ဗျာအဲ့ရလောကရမယ်ပြောခွင့်ဆိုခွင့်လောကဆောင်ရွက်ခွင့်နဲ့ကျွန်တော်တို့ကဒီမိုကရေစီဆိုတဲ့လမ်းကြောင်းလမ်းဆောင်ကျွန်တော်တို့ကစခဲ့ရဟုတ်တယ်အဲ့ကြောင့်မှဒီမိုကရေစီဆိုတဲ့လမ်းစာရလာပြီးဒီမိုကရေစီစနစ်ကိုပြောင်းသွားပြီးရှောက်ကြပြီဆိုလို့ရှိရင်ကျွန်တော်တို့ကထပ်ပြီးပါလေရမလဲလောလောဆယ်စီတန်းနဲ့လည်းဝင်လောလောဆယ်ပြောဆိုဝင်ဟုတ်တယ်ခင်ဗျာလောလောဆယ်ဆန္ဒပြဝင်ဆန္ဒထုတ်ပေါ်ဝင်ဟုတ်ကဲ့ဟုတ်ကဲ့လက်ရှိဘဝမှာလက်ညှိုးတော်ကောင်းချင်းကောင်းမှုပြီးနေရမယ်အစားဒီမိုကရေစီဆိုတဲ့ခေတ်စနစ်ကိုအကြောင်းလေးကိုရောက်သွားရင်စောစောလို့ပြောရတယ်ကျွန်တော်တို့ရဲ့အဓိကတော့ရင်းနှီးရရှိတဲ့ဆန္ဒထုတ်ပေါ်ပဲဒါတွေကိုတရားဝင်ရလာပြီဆိုလို့ရှိရင်ပြည်သူတွေလမ်းသားတွေအများကြီးပွင့်သွားတယ်ဟုတ်တယ်ခင်ဗျာပွင့်သွားတဲ့လမ်းကြောင်းမှာဆက်စစ်ကျွန်တော်တို့ကလမ်းကြောင်းကိုတစားပြီးချက်ပြီးတော့ဘာလို့ပါတယ်ကျွန်တော်တို့ဘာလို့လုပ်နေတာလဲဆိုတော့ဒီပြည်သူကိုယ်စားလှယ်တွေကခါလေးဆွမ်းအောင်ပြီးတော့ဒီလမ်းကြောင်းကိုကျွန်တော်တို့ကဆက်ပြီးချက်ရှောက်ပါဒီနေ့အကျိုးကျေးဇူးကြီးမားတာပြရသေးတယ်ဗျာကျွန်တော်တို့ရွေးကောက်ပွဲဝင်တဲ့လူတွေကိုအများဆုံးအပြစ်ပြောပေမဲ့ကျွန်တော်တို့တွေကပြည်သူတွေကိုတရားဝင်ထိတွေ့ခွင့်ရတယ်မှန်တယ်ခင်ဗျာပြည်သူတောင်းလည်းကျွန်တော်တို့လေးလေးနက်နက်ခံယူခွင့်ရတယ်နောက်ပြီးကျွန်တော်တို့စီးဝင်းစင်းတဲ့ခါမှာပြည်သူနဲ့ကျွန်တော်စားမှာလွတ်လပ်လပ်ရတယ်ရွေးကောက်ပွဲဝင်တဲ့လူတွေကအော်တယ်ဗျာဟုတ်တယ်မကြိုက်တယ်လို့အော်ဟုတ်တယ်မဒီပြည်သူတွေကိုသူတို့အဲ့လိုလုပ်လို့မရဘူးဒါပေမဲ့ကျွန်တော်ကဝင်တဲ့လူကိုပြပြောတာမဟုတ်ဘူးဒါပေမဲ့သူတို့ဂုံတိတ်ခါရရက်တီကြတာကိုတော့ကျွန်တော်အတိမတ်ပြုတယ်နော်တချို့ကြတော့ရွေးကောက်ပွဲဝင်တဲ့လူကိုလည်းမထောက်ခံဘူးအဲ့ဝင်တဲ့လူကိုတော့မင်းပါလားဆိုမပါဘူးအုပ်စုလေးဖွဲ့ပြီးတော့လင်းကားရောက်ပြောနေမပြီးနိုင်ဘူးပေါ့ဗျာအဲ့တော့ကျွန်တော်တို့တွေမှာလွတ်တော်တွေရောက်တဲ့ခါမှာကျွန်တော်တို့တွေကပြည်သူကိုဘယ်လောက်ဒီကိုစားပြုနိုင်လဲဆိုတာမကြခင်မှာဆုံးဖြတ်ပြင်မယ်ဟုတ်တယ်နော်မှန်တယ်ခင်ဗျအဲ့တော့ကိုကဘယ်လိုမြင်လဲကျွန်တော်အနေနဲ့ကတော့အခုကခုနကပြောတာအကုန်လုံးကဒီ2010ရွေးကောက်ပွဲပြီးသွားရင်ပြည်သူတွေအတွက်အကျိုးတွေအများကြီးရမယ်ပြည်သူတွေထောက်ခံမှုကတော့အဓိကလိုတယ်မထောက်ခံမှုဆိုရင်တော့ခုနကပြောတာပြည်သူတွေကကိုယ့်အလုပ်ကိုမလုပ်ကြဘူးကိုယ့်တာဝန်ကိုမကြေကြဘူးဆိုရင်တော့ယနေ့အခြေအနေကနေပြီးတော့ပြောင်းလဲသွားမှာမဟုတ်ဘူးဟုတ်ပြီအခြေအနေတရက်ကိုပြောင်းလဲခြင်းနဲ့ကိုယ့်ရင်ထဲကဆန္ဒအမှန်ကပြောင်းလဲခြင်းနဲ့ကြောက်ပြီးတော့ခုနကပြောတာပြောင်းကြောက်ပြီးတော့မနေပါနဲ့ထိတ်လန့်ပြီးမနေပါနဲ့ကိုယ့်ရဲ့ဆန္ဒအမှန်ကိုပြောပြဖို့ဒီအချိန်ဒီနေ့တစ်နေ့မှာစက္ကန့်ပိုင်းလေးပဲလုပ်ရတယ်အလုပ်ပါသွားပါလုပ်ပါကိုယ်တာဝန်ကိုယူပါကျွန်တော်တို့လည်းပြည်သူတွေအတွက်တာဝန်တွေယူနေကြတယ်ပြည်သူတွေလည်းတာဝန်ကျေးသေးခြင်းတယ်ပေါ့နော်အပြောင်းလဲတစ်ခုဖြစ်အောင်တာဝန်အကုန်ကိုဒီခြေမှအပြောင်းလဲတစ်ခုကကျင်းနေမယ်ဒါလေးတော့ပြောချင်တယ်ခင်ဗျာနော်ဟုတ်ကဲ့နော်ကျွန်တော်တို့စကားဝိုင်းလေးအဆုံးသတ်နေတယ်ကိုလာဖေးဒီကတော့ကျွန်တော်ကဆောက်လို့ကိုပြောသလိုပေါ့ပြည်သူတွေကတာဝန်ကြီးဖို့ပြည်သူတွေကပါဝင်ဖို့ဟုတ်ကဲ့အဲ့ဒီအချိန်မှာအဓိကပြည်သူကဘာလို့လုပ်ရပြည်သူကမိမိတို့ကိုယ်စားမိမိတို့ရဲ့အကြံအသေးတွေတော့ကဒုက္ခတွေကိုဥဆောင်ပြီးတော့ပြောဆိုလုပ်ခဲ့ဆောင်ရွက်ပေးနိုင်တယ်ကိုယ်စားလှယ်ကိုရွေးပြီးတော့တာဝန်ပေးဖို့ဆိုတဲ့အချိန်ပဲဖြစ်သွားတယ်ဟုတ်တယ်ခင်ဗျတော့ငါတို့ရဲ့အကျိုးကိုစွမ်းဆောင်ပေးမယ်ပုဂ္ဂိုလ်ပါဘယ်ပုဂ္ဂိုလ်ပါငါတို့ပြည်သူလူထုရဲ့အကျိုးကိုတကယ်စွမ်းဆောင်ပေးမယ်ရဲရဲဘုံအမှန်တကယ်လုပ်ကြပေးမယ်ပြည်သူကိုယ်စားလှယ်ဖြစ်လာမလဲဆိုတာကိုစဉ်းစားဆုံးဖြတ်ရွေးချယ်ပြီးတော့မဲပေးပြီးတော့တာဝန်ပေးလိုက်မယ်ဆိုလို့ရှိရင်ပြည်သူ့ဘဝလွတ်မြောက်ရေးလမ်းစာတစ်ခုကတော့ကျွန်တော်တို့ရွေးကောက်ပွဲကြီးမှာရလာမယ်ဆိုတာတော့ကျွန်တော်တော့ဒီလားပြောလို့မှန်ပါတယ်ခင်ဗျာခုလိုပြောတဲ့အတွက်အားလုံးကိုကိုရောကိုလာလေးရောကျွန်တော်ကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့ခင်ဗျာအကုန်ကျေးဇူးတင်ပါတယ်